ူးခြားပြည်သတင်းများကဥစွာတင်ဆက်မဲ့သတင်းကတော့ကော့ဘိန်ကျွာနဲ့ဓမ္မသက်ကျွာတို့ကိုတမရိုကပြန်လည်ထိန်းချုပ်ပြီးမရှင်လျင်းများလှုပ်ဆောင်နေတဲ့သတင်းဖြစ်ပါတယ်ကရင်ပြည်နယ်ကော့ဘိန်ကျွာနဲ့မွန်ပြည်နယ်ဓမ္မသက်ကျွာတို့ကိုတမရိုကပြန်လည်ထိန်းချုပ်ပြီးမရှင်လျင်းများဆက်လက်ဆောင်ရွက်နေကြောင်းနောက်ဆက်ကမှသတင်းထုတ်ပြန်ထားပါတယ် KNU MNSP AD နဲ့ PDF ပူးပေါင်းအဖွဲ့ကကရင်ပြည်နယ်ကော့ဘိန်မြို့နယ်ကော့ဘိန်ကျွာမွန်ပြည်နယ်ကြိုင်မြို့မြို့နယ်ဓမ္မသက်ကျွာနဲ့အနီးပတ်ဝန်းကျင်ကျွာများတို့မရှင်လျင်းဆက်လျင်းမှစပြီးအင်အားအများပြားဖြင့်ဌာနဆိုင်ရာအစအုံများရဲစခန်းများအဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရပါတယ်အဒီနောက်တမရော်စစ်ကြောင်းများကကော့ဘိန်ကျွာဓမ္မသက်ကျွာနဲ့အနီးပတ်ဝန်းကျင်ရှိကျွာများတို့အစမ်းမတ်ချင်းမုံရဲစစ်စင်ရေးကိုဧပြီလ17ရက်နေ့မှာစပြီးဆောင်ရွက်ခဲ့ရာစစ်စုပေါင်းထိတွေ့တိုက်ပွဲ9ကြိမ်ဖြစ်ပွားခဲ့ပြီးအစမ်းဖက်များထံမှအလောင်းအချို့လက်နက်ခဲယမ်းများနဲ့စစ်ဆေးပစ္စည်းများကိုတင်ဆက်ရရှိခဲ့ကြောင်းသိရပါတယ်ဓမ္မသက်ကျွာအားဧပြီလ22ရက်တွင်၎င်းကော့ဘိန်ကျွာအားဧပြီလ25ရက်တွင်၎င်းတမရော်စစ်ကြောင်းများကပြည်လဲထင်ထုတ်ထားကြောင်းနဲ့မရှင်လင်းကျင်းလုပ်ငန်းများကိုနေရာအလိုက်လမ်းများအလိုက်စနေကြဆက်လက်ဆောင်ရွက်နေကြောင်းသိရပါတယ်ရှင်ဆလတ်ဒီဆမ်မဲတဲ့တင်ကတော့ယထာပုံမှာတည်ဆုံသွားတဲ့ခီးတဲ့အယုတ်အလောင်းကိုနေပြောပူရာကြီးမှချထားခဲ့ဦးဆိုတဲ့တင်ဖြစ်ပါတယ်။မန္တလေးယထာအမြင်ယထာပုံမှာခီးတဲ့တဲ့ဦးတည်ဆုံသွားတဲ့ဖြစ်စဉ်တစ်ခုဧပြီလ25ရက်နေ့ကဖြစ်ပွားခဲ့တယ်လို့သိရပါတယ်။အဲ့ဒီဖြစ်စဉ်ကမန္တလေးကနေရန်ကုန်ဘက်ကိုဆင်းလာတဲ့အမြင်ယထာပုံမှာဖြစ်ပွားခဲ့တာဖြစ်ပြီးတည်ဆုံနေတဲ့အဆိုပါခီးတဲ့အယုတ်အလောင်းကိုနေပြောပူရာကြီးမှချထားခဲ့ကြောင်းနဲ့စေတနာလူမှုကွန်ရက်အသင်းတိရောကန်ကသွားရောက်တည်ဆုံကပုပ္ပါသီရိဂရင်300ရင်ခွဲရုံတို့ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်။အစိုးရအမျိုးသားတည်ဆုံမှုဟာအပေါ်လိုကဲကတည်ဆုံခြင်းဖြစ်နေကြောင်းသုံးသပ်ထားရလို့လည်းသိရပါတယ်ရှင်။နောက်ဆုံးနေဆမ်းမဲ့တဲ့ရင်ကတော့မြန်မာနိုင်ငံအလဲပိုင်းနဲ့မြဝကျုံမော်ဒေတာအပူချိန်ထထိုးနိုင်တဲ့တဲ့ရင်ဖြစ်ပါတယ်။မြန်မာနိုင်ငံအလဲပိုင်းဒေတာများနဲ့မြဝကျုံမော်ဒေတာတို့တွင်နောက်နှစ်ရက်အတွင်းအပူချိန်1ဒီဂရီခန့်ထပ်မံတူလာနိုင်ကြောင်းစစ်ကောင်စီရဲ့မိုးလေဝသနဲ့ဇာပြာညွှန်ကြားမှုအစီအစဉ်ကသတင်းထုတ်ပြန်ထားရလို့သိရပါတယ်။လွယ်ခဲ့တဲ့24နှစ်အတွင်းဖြစ်ပေါ်ခဲ့သောနေအပူချိန်များအနေဖြင့်ဧပြီလရဲ့ပြန်ညာအပူချိန်ထက်စကိုင်းမန္တလေးမကွေးနှင့်ရှမ်းပြည်နယ်တို့တွင်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်တင်းသားအတိုင်းဒေသကြီးကချင်ပြည်နယ်နဲ့မိုးပြည်နယ်တို့တွင်2ဒီဂရီဆယ်စီယပ်ပိုခဲ့ကြောင်းလည်းဖော်ပြထားပါသည်။ထူးခြားတဲ့နေအပူချိန်များအနေနဲ့ဧပြီလ23ရက်က6မြို့တွင်55.9ဒီဂရီဆယ်စီယပ်ညဦးတွင်44.9ဒီဂရီဆယ်စီယပ်အောက်လန်းတွင်44ဒီဂရီဆယ်စီယပ်မြင်းမူတွင်43.9ဒီဂရီဆယ်စီယပ်မုံရမြင်းချမ်းနဲ့မကွေးတို့တွင်43.6ဒီဂရီဆယ်စီယပ်တရာဦးလေကြောင်းမှုလေဝသနဲ့ပခုတ်ကူတို့တွင်43.5ဒီဂရီဆယ်စီယပ်မန္တလေးမြို့တွင်43.3ဒီဂရီဆယ်စီယပ်ရှိခဲ့ကြောင်းသိရပါတယ်ရှင်